ကလေးမျိုးတွင်130မြောက်အမျိုးသားအုပ်ဘွယ်နှင့်ထိမ့်မတ်အကျိုးအသိပညာပေးတော်ရှိုးကျင်းပတဲ့သတင်းကိုတင်ဆက်တော့မှာဖြစ်ပါတယ်။စကိုင်းတိုင်းဒေသကြီးကလေးခရိုင်ကလေးမျိုးတွင်130မြောက်အမျိုးသားအုပ်ဘွယ်နှင့်ထိမ့်မတ်အကျိုးအသိပညာပေးတော်ရှိုးကိုနေ့နဲ့နေ့စနေနေ့ချင်းကကလေးခရိုင်လူလူချစ်ပြုဘိုးဌာန Community Center ၌ကျင်းပခဲ့ပါတယ်။ရှေးဥစွာကလေးခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှလက်ထောက်ညွှန်ကြားရေးမှူးဦးတော်စွန့်မန်ကတော်ရှိုးကျင်းပခြင်းနှင့်ပတ်သက်၍ဦးစွာပြောကြားခဲ့ပါသည်။ဆက်လက်၍ဒုတိယဦးစီးမှူးဒေါ်ဝေမချိုနှင့်2023ခုနှစ်ဒီဇင်ဘာ9ရက်နေ့တွင်ကြာရောက်မည်130မြောက်အမျိုးသားအောင်ပွဲနှင့်အဝင်နေထူးနေမြတ်နေဖြစ်သည့်ဇာမွန်လာဘေးကျော်10ရက်နေ့ကိုလူငယ်များအနေဖြင့်သိရှိစေရန်အမြင်အမှတ်ရစေရန်နှင့်အမျိုးသားရေးစိတ်ဓာတ်များရှင်သန်လာပြီးအမိနိုင်ငံကိုချစ်မဲ့လူသည့်စိတ်ဓာတ်များဖြင့်ထာဝရစဉ်ထိန်းသိမ်းဆောင်ရွက်တော်ကြရန်လိုအပ်ကြောင်းကိုဆွေးနွေးခဲ့ကြပါသည်ဆရာရှင်2023ခုနှစ်ဒီဇင်ဘာလ9ရက်နေ့မှာကြာရောက်နေမျိုးသားအောင်ပွဲနေ့ရက်အနှစ်ယောက်ရှိပါရဲ့ရှင်ဟုတ်ကဲ့ပါကျွန်တော်ဒီနေ့2023ခုနှစ်မှာကျင်းပမယ်မျိုးသားအောင်ပွဲနေ့ရက်တော့တရားနဲ့တုံးနေ့ရက်ရှိလာပြီဖြစ်ပါခင်ဗျာဟုတ်ကဲ့ရှင်မျိုးသားအောင်ပွဲနေ့ရက်ဘယ်တော့မှစတင်ဖြစ်ပေါ်ပေးပါမယ်ရှင်ဟုတ်ကဲ့ပါဝိသရှအစိုးရကနေပြီးတော့2020ခုနှစ်အောက်တိုဘာလ24ရက်နေ့မှာရန်ကုန်တက္ကသိုလ်အဲ့ဒုပတိဆိုပြီးတော့မှတရားခဲ့ပါတယ်။ဒီရန်ကုန်တက္ကသိုလ်အဲ့ဒုပတိကိုကျောင်းသားများစန့်ကျင်ကန်ကွက်တဲ့ပရမဆုံးစန့်ကျင်ကန်ကွက်ဆန္ဒပြတဲ့မှာတက္ကရ1982ခုနှစ်သဆောင်မောလာပြည်ကျော်ဇေယျနေ့ကိုအမျိုးသားနေ့အဖြစ်သတ်မှတ်တာဖြစ်ပါတယ်ခင်ဗျာ။မျိုးသားအောင်ပွဲတွေကိုလူတွေကသတ်မှတ်ခဲ့ပါလေ။1922ခုနှစ်ဇူလ18ရက်နေ့နဲ့17ရက်နေ့တွေမှာရန်ကုန်မြို့ဂျူဘလီဟောခမ်းမမှာကျင်းပတယ်GCDA အထူးကွန်ဖရင့်အစည်းအဝေးကနေပြီးတော့မှအမျိုးသားနေ့ကိုသတ်မှတ်ပြီးသားခဲ့တာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့အမျိုးသားအောင်ပွဲနေ့ဖြစ်ပေါ်လာအောင်ကြောင်းပြပြပေးပါဆုံး။ဟုတ်ကဲ့ Latin English အစိုးရကနေပြီးတော့မှအမျိုးသားလုံးရဲ့ယဉ်ကျေးမှုဘာသာရေးကိုယ်ပွဲယဉ်ကျေးမှုနောက်ပြီးတော့မှပညာရေးကဏ္ဍမှာအဖြစ်အပျက်ကနေကြောင်းခင်းနေချုပ်ချော်ချဲ့ပြီးတော့မှကျော်တက်ရှိအောင်အချင်းတို့နေမျိုးစုံနဲ့ဆောင်ရွက်ခဲ့တာဖြစ်ပါတယ်။အဲ့တော့ကုလနေနယ်ချက်တွေရဲ့တရားရေးစနစ်ကိုဒီလိုဖြည့်နေခဲ့ရတဲ့ကျွန်တော်တက္ကသိုလ်ပညာလည်းပဲကျွန်တော်မိမာလူမျိုးတွေတည်ယူခွင့်မရအောင်အဒီကာလက်နဲ့ချက်ဖြစ်သူတို့အသုံးပြုခဲ့တာဖြစ်ပါတယ်။ဘောက်ကနဆက်ပြီးဒီပုတ်တူပါလာနဆက်ရည်ရည်နေမှာတော့ဗြိတိရှ်ရှာဆိုရခံပြီးတော့မှကျွန်တော်ရန်ကုန်တက္ကသိုလ်အထူးပတ်ရည်ဆိုပြီးတော့မှပြန်လာခဲ့ပါတယ်။ရန်ကုန်ကောလိပ်နဲ့ဂျူဒတန်ကောလိပ်ဒီကောလိပ်ကခုဖွဲ့စည်းပြီးတော့မှရန်ကုန်တက္ကသိုလ်ဆိုပြီးတော့မှဒါကျွန်တော်2020ခုနှစ်ဒီဇင်ဘာလ10ရက်နေ့မှာအတည်ပြုပြန်ထမ်းဖွဲ့စည်းခဲ့ပါတယ်။အဲ့တော့ဒီဥပဒေဟာမြန်မာလူမျိုးအများစုကြောက်တတ်လူများအများစုအတွက်တက္ကသိုလ်ပညာသင်ယူခွင့်မရအောင်ဒါစီပြည့်ပြည့်တဲ့ဥပဒေဖြစ်တဲ့အတွက်ရန်ကုန်ကောလိပ်နဲ့ဂျူဒတန်ကောလိပ်ကလည်းချင်းလှုပ်ရှားပြီးတော့မှတနင်္ဂနွေလုံးပြန်ပေါ်လာပြပါတယ်။ဒီသူလူထုတဲလုံးကန်ကွက်နေတဲ့ကြားရဲကပဲဆိုတော့နေချက်အစိုးရကဒီတက္ကသိုလ်ဥပဒေကိုအတမပြဋ္ဌာန်းခဲ့တဲ့အတွက်ဒီရန်ကုန်ကောလိပ်နဲ့ဂျူဒတန်ကောလိပ်ကျောင်းသားကျောင်းသူတွေတာမကပဲဆက်လက်ပြီးတော့မှတနင်္ဂနွေလုံးမှာရှိတဲ့အထက်တန်းကျောင်းမှာရှိတဲ့ကျောင်းသားကျောင်းသူတွေကြည့်ပါပြန်လာပြီးတော့မှကျွန်တော်တို့ဒီကန်ကွန်ဆန်ဒပ်ပြတဲ့လောက်ရှာမှုကိုဒီနင်းတခြားရန်ကုန်မြို့အပြင်ကိုတခြားမြို့နယ်တွေအဖြစ်နယ်မြို့များထိပါပြန်လာကြရပါတယ်ခင်ဗျာ။ဟုတ်ကဲ့ဆရာရှင်ရန်ကုန်တက္ကသိုလ်အဥပဒေကိုဒုတိယကြီးဆွဲပြပါမယ်ရှင်။မြန်မာပြည်ဒုတိယဘင်ခန်စာဂျီနရယ်ဂရက်တောင်းနဲ့အင်ညာဝင်ကြီးမစ်ဟန်တာတို့ကနေပြီးတော့မှဗြိတိရှ်အစိုးရရဲ့စိတ်ချက်အလိုအရာပြတ်ထမ်းတဲ့ဥပဒေဖြစ်ပါတယ်။အဲတော့ဒီနှစ်ပေါင်းများစွာကျွန်တော်မြန်မာလူမျိုးတွေကဒီပညာရေးပညာတေယခွင့်ရဟန္တာပေါင်းဆောင်စစ်တပ်ကိုဝဆောက်ပြီးတော့မှစတင်စန့်ကျင်ကန့်ကွက်အပြင်ောက်ခဲ့တာဖြစ်ပါတယ်။အဲတော့အဓိကအဖြစ်ကျွန်တော်တို့နေကုန်ချော့နေတဲ့ပြောချင်တာကတော့ဒီအမျိုးသားနီးအားကျွန်တော်လက်ထက်အင်္ဂလိပ်အစိုးရရဲ့ပြည်နေမှုအပေါ်မှာအောင်ပွဲခံတဲ့နေ့ဖြစ်တဲ့အတွက်အမျိုးသားအောင်ပွဲနေ့ဆိုပြီးတော့မှကျွန်တော်တို့
နောက်ပိုင်းမှာသုံးလုံးခေါ်ခဲ့တာဖြစ်ပါတယ်။ဒါတော့ဒီကျွန်တော်မြန်မာနေကိုတိုင်းရင်းသားအားလုံးကမြစ်တမျိုးတန်ဖိုးထားတာ။ရုပ်ချစ်စိတ်ဓာတ်ရှင်းတဲ့ချက်တွေရှိဘူးရှိမှန်ပြီးတော့မှကျွန်တော်တို့ဒီမြစ်စင်နေတိုင်းမြန်မာနေအခါနဲ့ကိုနေမှာအဝေလုံးမှာချက်ချင်းတဲ့ချင်းပါပြုလုပ်ခဲ့တာဖြစ်ကြောင်းရုပ်ချစ်နေဒီကုန်ချုပ်ပါတယ်ခင်ဗျာ။